မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေခင်ဗျာကျွန်တော်တို့မြန်မာလူမျိုးတွေရဲ့အိမ်တိုင်းမှာအမြင့်မြတ်ဆုံးနဲ့အလေးမြတ်သားဆုံးနေရာဟာဘယ်နေရာလဲလို့မေးရင်အားလုံးကတထန်နဲ့ဖြေကြပါလိမ့်မယ်အဲ့ဒါကတော့ဘုရားရှင်ပါပဲဒါပေမဲ့သင်သိပါသလားကျွန်တော်တို့တနေ့တာလုံးအလုပ်တွေပန်းစိတ်ပင်ပန်းပြီးပြန်လာတဲ့အခါစိတ်အေးချမ်းမှုရှာဖွေရာဒီဘုရားရှင်မှာသင်ကိုယ်တိုင်မသိလိုက်ပဲလုံးမိနေတဲ့အမှားလေးတွေကသင်ရဲ့ကံစားတာကိုပိတ်ဆို့နေတတ်တယ်ဆိုလာကိုရောသတိထားမိကြရလားတခါတလေငါဖျားလဲရှိခိုးပါရဲ့ကံကလည်းမကောင်းပါလားလို့တွေးမိနေရင်ဒီအချက်တွေကိုတေချာနားထောက်ကြည့်ပေးပါညှိုးနွားနေတဲ့ပန်းတွေနဲ့အမိုက်တရိုက်များပထမဆုံးအချက်ကတော့ရိုးရှင်းပေမဲ့အတော်လေးရေးကြည့်ပါတယ်အဲ့ဒါကတော့ညှိုးနွားနေတဲ့ပန်းတွေပါပဲဖျားစင်ဆိုတာအမြဲတမ်းလမ်းစားနေရမယ့်နေရာပါပန်းတွေကချောက်သွေးပြီးအပွင့်တွေကျွေကြော့နေပြီးအနံ့တွေကလည်းနန်းစောနေပြီဆိုရင်အဲ့ဒီနေရာမှာမင်္ဂလာဆိုတာထက်အမင်္ဂလာစွမ်းအင်တွေကိန်းအောင်လာတတ်ပါတယ်ညှိုးနွားတဲ့ပန်းတွေကိုမဖယ်ဘဲထားတာဟာတင့်ရဲ့လုပ်ငန်းဆောင်တာတွေမှာလည်းတဲ့နေတာလမ်းဆန်းမှုမရှိတာအခွင့်အရေးတွေလက်လွတ်ရတာမျိုးထုစီတတ်ပါတယ်ဒါကြောင့်မနက်မိုးလင်းတာနဲ့အရင်ဆုံးဖျားစင်ကိုကြည့်ပါပန်းတွေညှိုးနေပြီလားချက်ချင်းဖယ်လိုက်ပါလမ်းဆန်းတဲ့ပန်းတပွင့်ရဲ့ရန်ဟာတင့်အိမ်ရဲ့စွမ်းအင်ကိုပါပြောင်းလဲပေးနိုင်ပါတယ်ပတ်ကြားအပ်နေတဲ့အိုးတွေနဲ့အကွဲနေတဲ့ရေချမ်းခွက်များဒုတိယအချက်အနေနဲ့တင်လူရမ်းနေတဲ့ပန်းအိုးတွေရေချမ်းခွက်တွေကိုတေချာစစ်ဆေးဘူးသလားနှမျောလို့ဆိုတဲ့စိတ်နဲ့အနားသက်တွေအပ်နေတာပဲ့နေတာတွေကိုဆက်သုံးနေမိရင်တော့ဒါဟာတင့်ရဲ့စီးပွားရေးစီးဝင်မှုကိုအဟန့်အတားဖြစ်စေပါတယ်အကွဲနေတဲ့ပစ္စည်းတွေဟာစုပ်ရွတ်ခြင်းရဲ့နမိတ်ပါဖျားရှင်ကိုအကောင်းဆုံးတွေနဲ့ပဲပူဇော်ခြင်းနဲ့စိတ်ထားမျိုးရှိရပါမယ်အစုပ်အပဲ့တွေဟာအိမ်တွဲမှာအချင်းချင်းစိတ်ဝမ်းကွဲတာငွေကြေးယူစီတာတွေကိုဆွဲဆောင်တတ်ပါတယ်ဒါကြောင့်အကွဲနေတာမြင်တာနဲ့နှမျောမနေပါနဲ့စွန့်ပစ်လိုက်ပါတော့ဖျားရှင်ဘော်ကမလိုအပ်တဲ့ပစ္စည်းအဟောင်းများတချို့အိမ်ဒီမှာတွေ့ဘူးတယ်ဖျားရှင်ဟာဖျားရှင်နဲ့မတူပဲပစ္စည်းထားတဲ့ဆင်လိုဖြစ်နေတတ်ပါတယ်ဖျားရှင်ပေါ်မှာပတ်စံအိတ်တင်ထားတာဆေးပလင်တွေတင်ထားတာတောချီတွေတင်ထားတာမျိုးပေါ့ဖျားရှင်ဆိုတာတီးတန့်ညင်းမြတ်တဲ့နယ်မြေပါလော်ကီအထုံးအဆုံပစ္စည်းတွေအထူးသဖြင့်ဖုန်တက်နေတဲ့စာအုပ်အဟောင်းတွေမကိုးဝယ်တော့တဲ့ရုပ်ပွားတော်ပျက်စီးနေတာတွေကိုအဲ့ဒီအတိုင်းစုပေါင်းထားတာဟာတင့်ရဲ့ဦးနောက်ကိုရှုပ်ထွေးစေပြီးဆုံးဖြတ်ချက်အမှားတွေချမိတတ်တယ်ဆိုတာကိုသတိထားပါစိတ်ကိုကလေးလင်းခြင်းရင်ဖျားရှင်ကိုရှင်းလင်းနေအောင်ထားရပါမယ်ဖျားရှင်အနှိမ့်အမြင့်နဲ့တီးနေရအမှားများကျွန်တော်တို့ရဲ့စိတ်အာရုံဟာအမြင့်ကိုကြည်ရတဲ့အခါပိုပြီးကလေးလင်းပါတယ်ဒါပေမဲ့ဖျားရှင်ဟာလူရဲ့ရင်ဘက်အောက်ရောက်နေမယ်သို့မဟုတ်အင်တာနဲ့မျက်နှာချင်းဆိုင်ဖြစ်မယ်သို့မဟုတ်လှေကားအောက်မှာရှိမယ်ဆိုရင်ဒါဟာအလွန်ကလေးကြီးမားတဲ့အမှားပါပဲမိမိရဲ့အမြင့်မြတ်ဆုံးအရာကိုနှိမ့်ကျတဲ့နေရာမှာထားခြင်းဟာမိမိကိုယ်တိုင်ရဲ့တန်ဖိုးကိုလည်းလျော့ကျစေသလိုကန်စားတာညှိုးနွမ်းစေတဲ့အဓိကအကြောင်းရင်းဖြစ်ပါတယ်အိမ်အနေထားကြောင့်နေရာကျင်းနေရင်လည်းအတက်နိုင်ဆုံးတန့်ရှင်းပြီးမြင့်မြတ်တဲ့နေရာကိုရွေးချယ်ပေးပါဖုံရဲ့အညစ်အကြေးများ the power of cleaning တန့်ရှင်းခြင်းဟာနတ်ချစ်ခြင်းနဲ့ဖျားစင်မှာဖုံတူတတ်နေတဲ့ပင်ကူရင်တွေရှိနေတယ်ဆိုရင်အဲ့ဒီအိမ်မှာလက်လာပါပိတ်ပါတယ်အလူတန်းလုံးနေပါလေရဲ့ဘာလို့စီးပွားမတက်တာလဲလို့မေးရင်တင့်ရဲ့ဖျားစင်ကိုတစ်ချက်ပြန်ကြည့်ပါဖျားစင်ကိုတန်ရှင်းရေးလုပ်တာဟာတင့်ရဲ့စိတ်နှလုံးကိုစေးကြော်တာနဲ့အတူတူပါပဲဖုံတွေတုတ်လိုက်တဲ့အခါတင့်ရဲ့ကန်စားတာအနည်းအကြီးတွေပါစင်ကြဲသွားတယ်လို့ခံစားကြည့်ပါနေ့တိုင်းမလုပ်နိုင်ဘူးဆိုရင်လည်းအပတ်စဉ်ပုံမှန်တန်ရှင်းရေးလုပ်ပေးခြင်းဟာတင့်စီကိုကောင်းမွန်တဲ့အခွင့်အရေးတွေယူဆောင်လာပေးမှာပါဟုတ်ကဲ့ပရိသတ်တို့ရဲ့ကျွန်တော်တို့ဖျားစင်ဘော်ကဝိထုပစ္စည်းတွေအကြောင်းပြောခဲ့ပြီဆိုတော့အခုဆက်ပြီးတော့ကျွန်တော်တို့ရဲ့အပြုအမူနဲ့စိတ်နေထိုင်ကြောင့်ဖြစ်ပေါ်လာတဲ့အမှားတွေကိုဆက်ပြီးဆွေးနွေးကြည့်ကြရအောင်ပါတအိမ်ရဲ့စီးဝါတက်ခြင်းစုပ်ရွတ်ခြင်းဟာအဲ့ဒီအိမ်ရဲ့အရှင်သခင်ဖြစ်တဲ့ဖျားစင်နဲ့အများကြီးသက်ဆိုင်နေတာကိုကျွန်တော်တို့သတိမမူကြတပါဘူးဖျားစင်ရှေ့မှာစကားများရန်ဖြစ်ခြင်းဒါဟာအင်မတန်ကြောက်ဖို့ကောင်းတဲ့အမှားတစ်ခုပါဖျားစင်ဟာမေတ္တာတရားကိန်းအောင်ရာနေရာဖြစ်ရပါမယ်ဒါပေမဲ့တချို့အိမ်တွေမှာဖျားစင်ရှေ့မှာတင်လင်မယားချင်းရန်ဖြစ်တာ
သားသမီးတွေကိုဆဲဆိုချိန်မောင်းတာမျိုးတွေလုပ်တတ်ကြပါနဲ့တင်သိပါတယ်လားအဲ့ဒီလိုဒေါသအာယုံတွေရိုင်းဆိုင်တဲ့စကလုံးတွေဟာဖျားစဉ်ရဲ့တန့်ရှင်းစင်ကြဲတဲ့စွမ်းအံ vibration ကိုဖျက်ဆီးပြလိုက်ပါတယ်အဲ့ဒီအခါဖျားရှိခိုးလဲစိတ်မအေးချမ်းတော့ဘူးအိမ်မှာအပူတွေများလာတတ်ပါတယ်ဖျားစဉ်ရှေ့မှာဒေါသထွက်မိပြီဆိုရင်တင်းရဲ့ကံစတာဟာတရှိန်ထိုးဆင်းသွားပါလိမ့်မယ်ဒါကြောင့်ဖျားစဉ်ရှေ့ရောက်ရင်စိတ်ကိုတတ်နိုင်ပါများရှော့ချပါမြစ်တာပဲပွားများပါမလင်းမချင်းနဲ့မောင်မဲနေတဲ့ဖျားစဉ်အလင်းရောင်ဆိုတာပညာကိုစားပြုသလိုလမ်းပွင့်ခြင်းကိုလည်းဆိုလိုပါတယ်ဖျားစဉ်မှာမီးပူဇော်တဲ့အခါမှန်ပြမီးတွေဒါမှမဟုတ်မီးဒီကျွမ်းနေတာတွေကိုဒီတိုင်းထားတတ်ကြပါတယ်မှောင်မဲနေတဲ့ဖျားစဉ်ဟာတင့်ဘဝရဲ့ရှေ့ရေးမှုဝေဝါးစေပါတယ်ငါဘာလို့ရမှန်းမသိဘူးလမ်းပြောင်နေတယ်လို့ခံစားနေရင်တင့်ဖျားစဉ်မှာအလင်းရောင်အလုံးလောက်ရှိရလားပြန်စစ်ကြည့်ပါထိုးလင်းတောက်ပနေတဲ့ဖျားစဉ်ဟာတင့်ရဲ့အကြံအစည်းတွေကိုအောင်မြင်စေပြီးဉာဏ်ပညာလင်းလက်စေပါတယ်အထူးသဖြင့်ညဘက်မှာဖျားစဉ်ကိုမှောင်မဲမထားပါနဲ့အမြဲတမ်းနှွေးထွေးတဲ့အလင်းရောင်လေးတစ်ခုတော့ရှိနေပါစေလူရဲနဲ့အစားအစာတွေစွမ်းတွေကိုအကြာကြီးထားခြင်းကျွန်တော်တို့ဖျားစွမ်းကတ်ကြတယ်ဒါဟာကောင်းပါတယ်ဒါပေမဲ့အမားကဘယ်မှာလဲဆိုတော့စွမ်းကတ်ပြီးရင်ပြန်မစွန့်ပဲညက်နေအထိထားတတ်ကြတာပါဟင်းတွေကတိုးကုန်ပြီးစွမ်းတွေက6ကတ်ကုန်ပြီးအဲ့ဒီလိုအခြေအနေမျိုးအထိထားတာဟာလက်ပိတ်စေပါတယ်မြတ်စွာဘုရားရှင်ကိုတက်တော်ထင်ရှားရှိတဲ့ကဲ့သို့ရီမှန်းပူဇော်တာဖြစ်လို့မိမိတို့စားတောက်ချိန်နဲ့အညီအညွတ်ပြန်လဲစွန့်ခွာရပါမယ်ဒိုးပုံတွေအစားအစာတွေဖျားစဉ်ပေါ်မှာရှိနေခြင်းဟာအိမ်တွင်းမှာယောဂဘီယာထူပြိုးစေတတ်ပြီးကျမ်းမာရေးကံစရာကိုညှိုးနွမ်းစေပါလေဗျာဖျားစဉ်နဲ့မျက်နှာချင်းဆိုင်အမှားများဒါကတော့အနေထားပိုင်းဆိုင်ရာပါဖျားစဉ်နဲ့မျက်နှာချင်းဆိုင်မှာမှန်တင်ကိုထားတာမျိုးဒါမှမဟုတ်အဝတ်လဲတဲ့နေရာချင်းနေတာမျိုးကိုရှောင်ရပါမယ်မိမိရဲ့ကိုယ်လုံးဒီအနေထားဟာဖျားစဉ်နဲ့တက်ချင်းနေတာဟာအလွန်ရိုင်းပြရာကြောက်ပါတယ်ဒါအပြင်နဲ့ဖျားစဉ်ရှိမှခြေဆန့်အိတ်တာဖျားစဉ်ကိုကြောပဲပြီးအိတ်ဆက်တာမျိုးတွေဟာလည်းမနှလားမရှိတဲ့အပြုမှုတွေပါမြင့်မြတ်တဲ့မှုကိုတန်ဖိုးထားမှသာကိုယ့်ရဲ့ဘဝဟာလည်းတန်ဖိုးရှိတဲ့နေရာကိုရောက်ရှိလာမှာဖြစ်ပါတယ်စိတ်ဝင်စားမှုမရှိတဲ့ဝတ်ပြုခြင်း formal routine အရေးကြီးဆုံးအချက်ကတော့ကျွန်တော်တို့ရဲ့စိတ်ပါလေဖျားရှိခိုးရမယ်ဆိုလို့ရှိခိုးလိုက်တာအလူတစ်ခုလိုသဘောထားပြီးမြဲမြဲပြီးအောင်လုပ်လိုက်တာမျိုးပေါ့နှုတ်ကရွတ်ဖတ်စိတ်ကဇယက်ဆိုတဲ့လိုမျိုးစိတ်ကကချားရောက်နေရင်အဲ့ဒီဖျားရှိခိုးခြင်းဟာတင်းစီကိုစွမ်းအံအပြေးဝါမပေးနိုင်ပါဘူးဖျားစင်းရွှေမှာထိုင်နေတဲ့9မိနစ်10မိနစ်ဟာတင်းဘဝအတွက်အနားယူခြင်းဖြစ်ပါစေအားလုံးကိုမေ့ထားလီမြင့်စွာဖျားရှင်ရဲ့ဂုဏ်တော်တွေကိုတကယ်ခံစားပြီးပူဇော်ပါအဲ့ဒီလိုစိတ်ပါလက်ပါရှိခိုးမှသာတင်းရဲ့ရုပ်ရည်ဟာကြည်လင်လာမယ်ကံစရဟာလည်းတဖြည်းဖြည်းမြင့်တက်လာမှာပါအနံ့အာယုံနဲ့အမွှေးနံ့တာအမများဖျားစင်မှာအမွှေးတိုင်ထွန်းကြတယ်ဒါဟာကောင်းပါတယ်ဒါပေမဲ့သတိထားဟမှာကအမွှေးတိုင်ပြားပြီးစုပုံနေတာပါလေအမွှေးတိုင်ပြားတွေကပန်းအိုးထဲမှာစွမ်းတော်ဝဲထဲမှာအလိတ်လိုက်အပုံလိုက်ရှိနေတာဟာအတိတ်ကအညစ်အကြေးတွေကိုဆွဲထားသလိုထည့်နေတတ်ပါတယ်နောက်တစ်ခုကအမွှေးတိုင်ရွေးချယ်မှုပါအနံ့ပြင်းလွန်းတဲ့အမွှေးတိုင်တွေဓာတုပစ္စည်းများလွန်းတဲ့အမွှေးတိုင်တွေကတင်းရဲ့စိတ်ကိုကြည်လင်စေမဲ့အစားခေါင်ကိုက်တာစိတ်တိုးမျိုးထည့်စေနိုင်ပါတယ်တဘာဝစံတကူနတ်လိုမျိုးအေးချမ်းတဲ့အနံ့ကိုရွေးချယ်ပါအမွှေးတိုင်ပြားတွေကိုလည်းနေ့စဉ်တန့်ရှင်းရေးလုပ်ပေးပါတန့်ရှင်းတဲ့ရနံ့ဟာတဲ့အင်ကိုနတ်ကောင်းနတ်မြတ်တွေလာရောက်ဆောင်းရှောက်စေဖို့ဖိတ်ခေါ်ခြင်းတစ်မျိုးပါပဲဗျာရုပ်ပွားတော်များလွန်ခြင်း cluster of images ဒါကတော့တချို့အိမ်တွေမှာတတိမထားမိပဲလုံးမိနေတဲ့အချက်ပါများကိုကိုးကွယ်ရင်ပိုကောင်းတယ်ဆိုတဲ့အယူဆနဲ့ဖျားစင်ပေါ်မှာရုပ်ပွားတော်တွေပုံတော်တွေကိုပြည့်နှက်နေအောင်တင်ထားတတ်ကြပါတယ်တကယ်တော့ဖျားစင်ဆိုတာပြတိုက်မဟုတ်ပါဘူးရုပ်ပွားတော်တွေတဆူနဲ့တဆူထပ်နေတာဖုံတွေကြားထဲမှာပုံတော်တွေအစီအရီရှိနေတာဟာစွမ်းအင်ကိုရှုပ်ထွေးစေပါတယ်ကိုတကယ်ကြည်ညိုတဲ့တန်ရှင်းတက်ရက်တဲ့ရုပ်ပွားတော်အနှဲငယ်ကိုပဲအဓိကထားပြီးပူဇော်ပါနဲလီစိတ်ဆက်ရတာပူကြည်လင်းလေပါပဲရုပ်ပွားတော်တွေကိုစနစ်တကျအနှိမ့်အမြင့်ခွဲခြားထားခြင်းကတင့်ရဲ့ဘဝမှာအထက်လူကြီးလက်အောက်ငယ်စားဆက်ဆံရေးကိုပါအဆင်ပြေစေတတ်ပါတယ်ဗျာဖျားစင်မှာ
ငွေကြီးနဲ့တန်ဖိုးကြီးပစ္စည်းများတင်စေခြင်းတချို့ကဖျားစဉ်ဟာအလုံးကြုံဆုံးနေရလို့ထင်ပြီးဖျားစဉ်အောက်ကအန်ဆွဲထဲမှာပစံတွေရွှေသွဲတွေစာချုပ်စာတမ်းတွေတင်စေထားကြပါတယ်ဒါဟာမြင့်မြတ်တဲ့နေရာကိုလောကီယာကလောဘတွေနဲ့ရောနှောလိုက်တာပါပဲဖျားစဉ်ဟာဝိညာဉ်ရစီးကပ်ရထည့်ရပါမယ်လောကီစီးစိမ်လေးကိုအဲ့ဒီနေရာမှာတွားပြီးစုပုံထားရင်တင်းရဲ့စိတ်ဟာဖျားရှိခိုးနေရင်တောင်အဲ့ဒီပစ္စည်းတွေစီကိုပဲရောက်နေမှာပါစီဝါတန့်ချင်းရင်လောဘနဲ့မဟုတ်ဘဲစွန့်လွတ်ခြင်းဒါနစိတ်နဲ့ပဲဖျားစဉ်ကိုချင်းကပ်ပါအလူရှင်အမိများကိုအမြဲတမ်းပြတာထားခြင်းကျွန်တော်တို့ဖျားဆင်းတို့တော်တွေပူဇော်တဲ့အခါအောက်ခြေမှာဘယ်သူဘယ်ဝကောင်းမှုဆိုပြီးရေးထားတတ်ပါတယ်အဲ့ဒီစာတမ်းတွေကိုအရှိကနေအမြဲတမ်းမြင်နေရတာဟာကိုယ့်ရဲ့အတ္တကိုကြီးထွားစေပါတယ်ငါလူထားတာဆိုတဲ့စိတ်ကဖျားရှင်ရဲ့ဂုဏ်တော်ကိုအာယုံပြုရမှာအဟံ့အတာချစ်စေပါတယ်တတ်နိုင်ရင်အလူရှင်အမိကိုမမြင်ရတဲ့နေရာသို့မဟုတ်အောက်ခြေမှာပဲထားပါဖျားရှင်ကိုကြည့်လိုက်တိုင်းဖျားရှင်ကိုပဲမြင်ပါစေကိုယ့်ရဲ့နာမည်ကိုမမြင်ပါနဲ့ဒါမှသာတင့်ရဲ့ကုသိုလ်ဟာအစစ်ချစ်ပြီးကံစားတာဟာလည်းမာနမာနကင်းပြီးတက်လာမှာဖြစ်ပါတယ်မိတ်ဆွေတို့ရေဖျားရှင်ဆိုတာအိမ်တအိမ်ရဲ့နှလုံးသားပါနှလုံးသားတန်ရှင်းနေမှတကိုယ်လုံးကျမ်းမာမှာဖြစ်ပါတယ်အခုကျွန်တော်ပြောပြခဲ့တဲ့အချက်တွေထဲမှာကိုယ့်အိမ်မှာမှားနေတာလေးတွေရှိရင်ဒီနေ့ပဲအခုပဲပြူပြင်လိုက်ပါလို့တိုက်တွန်းချင်ပါတယ်ကြီးကျယ်တဲ့ရတရားတွေခြေနေဖို့မလိုပါဘူးဖျားစင်ကိုတန်ရှင်းအောင်ထားမယ်ပန်းလီတွေလမ်းအောင်လဲမယ်စိတ်ထားလေးကိုဖြူစင်အောင်ထားမယ်ဆိုရင်ပဲတင်းစီကိုကံကောင်းခြင်းတွေဟာမဖိတ်ခေါ်ပဲရောက်လာပါလိမ့်မယ်ဗျာအားလုံးပဲဖျားတရားတန်ခါယတနာသုံးပါးရဲ့အရေးကိုခိုးလွှင့်ရင်စိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံပြီးကံစားတာအလင်းတိုင်များထုံးလင်းတောက်ပနိုင်ရပါစေဗျာ